Hello တတမီတို့အားလုံးမင်္ဂလာပါချစ်နာမည်တချေကြီးပါပူပွင့်ဆဲပေးရှာနေပြီးတော့ပြန်လဲကျေးဇူးလိုက်ပါတယ်ချီတို့ကဒီဗီဒီယိုထဲမှာကလင်းငယ်လေးတွေအသက်9နှစ်ကနေပြီးတော့9နှစ်အတွင်းရှိတဲ့ကလင်းငယ်လေးတွေအတွက် English Grammar လေးတွေဆက်လက် sharing လုပ်ပေးသွားမှာဖြစ်ပါတယ်အရှိဗီဒီယိုတွေမှာချီတို့က verb to be တဲ့က am ရဲ့ is ရဲ့ sharing လုပ်ပေးခဲ့တဲ့ဒီဗီဒီယိုတွေမှာချီတို့က are အကြောင်းလေးကိုဆက်လက် sharing လုပ်ပေးသွားမှာဖြစ်ပါတယ်ခင်ချီတို့ကစလိုက်ကြရအောင် okayR ဆိုတာမြန်မာလိုတိပဲရှိကြသည်ဖြစ်ကြသည်โอเคအဲပြီးတော့သူ့ကို verb to be လို့လည်းခေါ်တယ် auxiliary verb โอเคအကူကရိယာလို့လည်းခေါ်တယ်โอเคခင်ဗျားတို့က R နဲ့ပတ်သက်တဲ့โอเค sentence လေးတွေအသုံးလေးတွေကြည့်လိုက်ကြရအောင်အာဟာโอเคခင်ဗျား R ကိုခင်ဗျားတို့ကဘယ်လိုစကားလုံးလေးနဲ့တွဲသုံးလို့ရလဲโอเค you ဆိုတာတင်သည်တင်တို့သည်โอเค you ရဲ့နောက်မှာခင်ဗျားတို့က R နဲ့လိုက်တယ် you are โอเคwe ကျွန်တော်တို့ဒီကျွန်တော်တို့ဆိုတာကျွန်တော်နဲ့တငယ်ချင်းတွေနဲ့ကျွန်တော်နဲ့တခြားတယောက်နဲ့ကျွန်တော်နဲ့အလူအများနဲ့ okay ကျွန်တော်နဲ့တယောက်ယောက်နဲ့ okay ကျွန်တော်တို့ဒီဆိုရင် we ရဲ့နောက်မှာဆိုရင် are okay we ကအများ okay အများဆိုတဲ့ကြောင့်မလို့အာကိုသုံးတယ် we are ကျွန်တော်တို့ဒီဖြစ်ကြသည်they ကကြတော့သူတို့ဒီကျွန်တော်မပါဘူးเนาะ they ဆိုတာကလေးငယ်လေးတွေ okay အဲဒါမှမဟုတ်အဲတလိမ့်ဆန်လေးတွေဒါမှမဟုတ်တက်ရှိလဲရတယ်တက်မြဲလဲရတယ် okay ဆိုတော့ they အများဖြစ်ရမယ်ကလေးငယ်လေးတွေကောင်လေးတွေကောင်မလေးတွေဆရာများ okay ဆိုတော့လူတွေအများကြီးဆိုရင်သူတို့ဒီဆိုပါကောလေ they okay they ဆိုလို့ရှိရင်ကျတို့က are ကိုလိုက်တယ် they are သူတို့ဒီဖြစ်ကြသည်သူတို့ဒီရှိကြသည် they areMom and Dad okay မမေနဲ့ပေပေ okay ဆိုတော့မမေကတယောက်ပေပေကတယောက်နှစ်ယောက်ဖြစ်သွားပြီနှစ်ယောက်တဲ့အထက်ဆိုရင်များတယ်များတဲ့စနန်းနေအကုန်လုံးကို plural noun နေအကုန်လုံးကိုကျတို့က are နဲ့တွဲသုံးတယ် Mom and Dad are okay Mom တယောက်တည်းဆိုရင် is နဲ့သုံးမယ် Dad တယောက်တည်းဆိုရင် is နဲ့သုံးမယ် Mom and Dad မမေရောပေပေရောနှစ်ယောက်ဆိုကျတို့က are သုံးမယ် okayso ဒီအတိုင်းပဲကျတို့က the children ကလေးများဆိုလေ are ကလေးများဒီဆိုရင် are the dogs with s okay ဆိုတော့ခွေးများဒီဆိုလေကျတို့က are the cats ကြောင်များဒီဆိုလေ are okay ဆိုတော့ရှိသမျှအကုန်လုံး okay တက်ရှိသမျှအများဆိုရင်ကျတို့က are ကိုသုံးမယ်ဆိုတော့ဒီနေရာမှာဆိုကျတို့က plural noun ဆိုပြောရင်ပို့ပြီးတော့မှန်နေ okay အများတွေမှန်သမျှကျတို့ကဘာသုံးမလဲဆိုရင် are ကိုသုံးကြမယ် okay ဆိုတော့are ကိုသုံးတာ၄မျိုးရှိတယ် you ဆိုရင် are we ဆိုရင် are they ဆိုရင် are mom and dad or plural noun ညီမတို့များအများဆိုရင်ကျတို့က are ကိုသုံးမယ် okay ခဲကျတို့ကဒါလေးနဲ့ပတ်သက်တဲ့စကားလုံးလေးတွေ sentence တွေကြည့်ကြအောင်ပထမအဆုံး you are okay you ရဲ့နောက်မှာကျတို့က are ကိုသုံးကြမယ် okay ခဲကြည့်ရအောင် you are my friend မင်းကငါရဲ့တငယ်ချင်းဖြစ်တယ် you are you is မဟုတ်ဘူး you am မဟုတ်ဘူး you areYou are a kid. မင်းကကလေးလေးတယောက်ဖြစ်တဲ့ You are. You are happy. မင်းကပျော်တယ်စီ You are. You are kind. စီမင်းကကျင်နာလိုက်တာစီကလေးလေးတယောက်ကိုလဲကျသွားတော့သူကကူပေးတယ် You are kind. မင်းကကျင်နာတယ် You are.Oh my god you are brave မင်းကရဲရင်နဲ့ oh my god ဒီချက်ကြီးဆိုလို့ရှိရင်မွေကိုမကင်ရဲဘူးဒါပေမဲ့မင်းကကင်ရဲတယ်မင်းက you are brave ဒီမင်းကရဲရင်တယ် okay you are brave you are clever ဒီမင်းကအရင်တော်တဲ့အထူးကျွန်းနဲ့ you are clever ဒီမင်းကအရင်ကိုတော်တယ်ဆိုရင် you are clever you is clever မဟုတ်ဘူး you am clever မဟုတ်ဘူး you are cleverနောက်တစ်ခုဖြစ်သွားပြီဆိုတော့ကျတော့ပထမတစ်ခုကဘာလဲဆိုရင် you ဆိုရင် are လိုက်မယ်ဒုတိယခုက we okay we ဆိုလို့ရှိရင်လည်းကျတော့က are လိုက်မယ် we are ကျွန်တော်တို့ဒီရှိကြသည်ဖြစ်ကြသည် we are ကျွန်တော်တို့ဒီကျတော့က sentence လေးကြည့်ရအောင်စီ we are at the school ကျွန်တော်တို့ကအကျောင်းမှာရှိကြသည် okay we are we ဆိုလို့ရှိရင် is မသုံးဘူး we is မဟုတ်ဘူး we am မဟုတ်ဘူး we are ကျွန်တော်တို့ဒီအကျောင်းမှာရှိကြသည်We are reading ကျွန်တော်တို့ဒီစာဖတ်ကြသည် okay ကျွန်တော်ထဲမှာကျွန်တော်ပါရမယ်เนาะကျွန်တော်ပါတယ်ဆိုလို့ရှိရင် we are okay ကျွန်တော်နဲ့တငယ်ချင်းများ we reading ကျွန်တော်တို့ကစာဖတ်နေကြတယ် we are dancing ကျွန်တော်တို့ကကနေကြတယ် we are singing ကျွန်တော်တို့ကတချင်းဆိုနေကြတယ် we are writing ကျွန်တော်တို့ကစာရင်းနေကြတယ် we are
We are students. 저너루가 짱남이야 피자래. We are. 예, 허바비. 저지로가 나쿠 비도하비. 오케이. 마지막으로가 you 솔루션 알고 떠오네. We 솔루션 알고 떠오네. 아쿠가 they. 오케이. They 솔루션에 아주두에 알고 떠오메. They 소라 두로디. 오케이. 두로디 소레니야마. 오케이. 아, 다치레야레, 다메레야레. They. They 솔루션 나마 알고 떠오네. They are. They are on the bus. 도로가 school bus 범아 시자래. They are. They is 모허부. They are. They am 모허부. They are. They are at the zoo. 도로가 달리산 요네마 시자래. They are. They is 모허부. They am 모허부. They are. They are at the playground. 도로가 게자꾼네마 시자래. They are. They are at the birthday party. 도로리가 아미아피아메노 네야오네 네야오 동야오 리야 네야오네 네야오 자수인 They are at the birthday party. 도로가 무인이부에 마시자래. They are. They are swimming. 도로가 예구니자래. They are. Okay. They is 모허부. They am 모허부. They are. 해봐비. 해나선데구나. 달리가 plural noun. 이렇게 noun이 아니야. 솔로시 주로가 아고 떠오메. Mom and dad. 미미네 비비. 내양 비도아비. 내양네 애태소인 주로가 아고 떠오메. Mom and dad are. Mom and dad are happy. 미미네 비비가 표시인자래. Mom and dad are. The children are running. 세클리미아가 are running. 아피니자래. The children 소로 are. The children is 마호부. The children am 마호부. 아미아 소로 제로가 아고 동메. 클리미아 소로. The children are. Dog and cat are sleeping. Dog or cat 거라. Cat 거 맞아. 퀴어짱 나강소에 잠으로 are. Dog and cat are sleeping. 도리가 아니자래. Dog and cat 나강소로 두가 are. Kids are eating. 글링엘리리가 사니 자래. Kids are eating. Kids 글링엘리리 아미아이 서로 에스테레 아미아 서로 알고 도메. Kids are eating. Balls are colorful. 아, 지 볼롱리리가 colorful. 답이래. 누가 땀에 피도하비. 답이래. 아미아 서로 are. Balls are colorful. 볼롱리리가 답이래. 아, 양리리 쏘네. 지 이양고 이양 쏘나베. Balls are colorful. 대화비. 개치로가 변위자야. 아, 알소인 베니아마 동네. 유소인 치로가 알고 동네. You are. We 소인 알고 동네. We are. They 소인 치로가 알고 동네. They are. Mom and Dad. 나 우네 애태. 내 양네 애태. 나 구네 애태. 동구 리구 나구. 오케이. 아미아 소 치로가 알고 동네. Mom and Dad are. 짜랑 예 오케이 Let's do some exercises. 개치로가 exercise 로자야 아 다음 미로가 제일 매 피해 예전 피지노 오케이 you 예나마 바울라이레 유예나마 you am 마호부 you are 호라 you is 호라 one 라 two 라 three 라 발리오 동양래 짜랑 예 number two very good you are 아 민디 피디 딘디 피디 닌디 피디 오케이 We, 저노도디, we에 나마 바우 동래, one la, two la, three la. One, yeah, we are, 저노로디, 피자디, we are, very good. They에 나마 바우 동래, they is la, they am la, they are la, one la, two la, three la. Three, yeah, very good. They are, 두로디, 피자디. Cats, 아, 지 cats 마 애슬리 바래 짱미야, 오케이. 짱 더 가운데 목도 아미야 이 피도아비. 소로 cats are 도물라, am 도물라, is 도물라 아미야 소로. One, yeah, very good. Cats are very good. 짱미야 디 피자디. Children, 글리리가 글리미야, 오케이. 글리미야 소로 am 라, is 라, are am 라, are 라, is 라 배우자래. One 라, two 라, three 라. Two, yeah, very good. Children are very good. 글리미아디, 피자디. 개치로가 sentence이네, 지사우야, 아, okay. You something my friend, okay. You 서로 am 라, is 라, are 라, you에 나마 발라이래. One 라, two 라, three 라. Three, very good. Yeah, you are my friend. 아, 민가, 나의 등에 집시대. We에 나마 am 라, are 라, is 라, 발리 동양래. One 라, two 라, three 라. Two, yeah, very good. We are singing. 저너루가 대신 소니 자대. We are, very good.
they turu di te turu di ye naw ma te ye naw ma ba lai mle am la is la a la 1 la 2 la 3 la 3 yay very good they are on the bus turu ga bus paw ma shi ja de are very good mom and dad ne yaw phit twa bi mom and dad are la am la is la 1 la 2 la 3 la One, yay, very good. Mom and dad are happy. Now you say attach or amya so ro are go thong me. Mom and dad are. Kids, ah, clearly the amya chi be phit twa bi. Kids so ro am la are la is la 1 la 2 la 3 la. Two, yay, very good. Kids are eating. Clearly ngai le de ga sa ni ja de. Kids are eating. Kids so ro are very good. Well done. Yay, good job. Okay. Okay. Tao tamii lu ga ayan taw de. Okay. Well done. Okay. Ayan taw ja de. So chi lu ga di video le ko chi lai lo shin tai ngai tamii ngai le de ga r ye usage le ko nen nen ti twa bi. Okay. Ka chi lu ga ta taw mi lu ye. Okay. Di sao le no. Okay. Di sao le chi lu ga paste lo pi lo tin tha bi ya so di sao lo pyan mi lo thong me. Okay. So ro di grammar tutor sao le ko shi lo shin di ya ni pi lo page number 3. Okay. Ka chi lu da le ko le chin ya a. Okay. Do the drill. Da le ko chi lu ga phat chi ya a. You ye naw ma r thong ne. We ye naw ma r ko thong me. They ye naw ma r ko thong me. Mom and dad. Okay. Mom ga chu lu le ga mum ne paung ne. American English ga tu ga mom ne paung ne. Na khu lon paung tai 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 ya ne paung lo ya no. Okay. You ye naw ma r we ye naw ma r they ye naw ma r mom and dad are. Okay. You are going for a walk. Ah, see, minga tu ga lan shao thwet me, minga lan shao thwet me. We are going for a walk. Okay. Chano ru ga ba le lan shao thwet me. They are going for a walk. Okay. Ah, tu ru ri ga lan shao thwet me. Mom and dad are going for a walk. Meme ne pepe ya lan shao thwet me. Okay. A mya ri so che ru ga a go thong me. You ye, we ye, they ye so che ru ga a go thong me. Okay. A da le ti bo ye ji de. Okay. Ruth and Tim ke ne ya phit twa bi. Ruth ga ti ya, Tim ga ti ya. Okay. Ruth and Tim are my siblings. Ali phi ya me ne yaw so ro are my siblings chano ye amon ma ri phit ja de they are fun to be with ah tru ri ya ayan ko tru ga pyo de si tru ri ga ah tru ne ni ya ayan ko pyo bu kaung ne they ye naw ma so ro are they are we are members of the family okay chano ru ri ga okay family ye mitazu ri phit ja de mitazu win ni phit ja de we ye naw ma so ro are we are You are welcomed to be our friends. Okay. Minga, ngaru ye family, ngaru ye mitazu, yema, pawin bo. Sorry, ngaru ye friends wa tenge jen ya zi. You are welcomed to be our friends. Okay. Ngaru ye tenge jen pipo, mingo chuzu bare. Okay. Mingo chuzu bare. You are welcomed to be our friends. You ye nang masoro are. Okay. You is mohobo, you are mohobo, you solution ye are. Very good. Ya ho bari. So, chiru ka, now te video re ma. Okay. M ye, chiru, who is ဒီတော့ငါသင်ခဲ့ပူတဲ့ဗီဒီယိုသုံးခုရှိသွားပြီအရှိမနှစ်ခုရှယ်ခဲ့တဲ့ am ရဲ့ is ရဲ့ဒါလေးနဲ့ဆိုရင်အာဒီသုံးခုရပြီဆိုရင်ကျတို့ကနောက်ထပ်ဗီဒီယိုလေးဗီဒီယို4မှာကျတော့ကျတို့က am ရဲ့ is ရဲ့အားရဲ့သုံးခုလုံးပေါင်းသွားပြီသုံးခုလုံးရလို့ရှိရင်ကျတို့ကပြန်ပေါင်းပြီးတော့မှာတနေ့သုံးခုအရင်ကြည့်အောင်လုပ်မယ်ရပြီဆိုလို့ရှိရင်ဗီဒီယို4လေးကိုကြည့်မယ်ဗီဒီယို4မှာကျတို့က revision တွေပြန်ပေးမယ်ဗီဒီယို5မှာကျတော့ဒီလေ့ကျင့်ခန်းတွေအားလုံးကျတို့ကပြန်ပြီးတော့ okay am ရဲ့ is ရဲ့အားရဲ့ရပြီဆိုလို့ရှိရင်ဒါတွေအားလုံးလုပ်လို့ရပြီ okay ဒီလေ့ကျင့်ခန်းတွေအားလုံးကျတို့ကလုတ်လို့ရပြီဒါလေးအားလုံးနဲ့ကျတို့ကလုတ်ပေးမယ်နော်โอเคနောက်ထပ်ဗီဒီယိုတွေမှာလုတ်ပေးမယ်โอเคနောက်ပြီးတော့တတော်မီတို့ဒီ Casco ကပဲထုတ်တယ်โอเค Grammar series โอเค Book 1နဲ့မှာရှိတယ်โอเค AM ရဲ့ IS ရဲ့ဒီ3ခုကိုကြည့်ပြီးသွားလို့ရှင်ရပြီဆိုလို့ရှင်ကျတို့ကဒီထဲမှာရှိတဲ့ page number โอเคဒီထဲမှာရှိတဲ့ Casco ထဲမှာရှိတဲ့ page number IS RM နဲ့ကနေပြီးတော့ဒါတွေအားလုံးကျတို့ကအင်စာတွေလုတ်လို့ရပြီโอเคတတော်မီတို့ကအားလုံးကိုနားလည်သွားပြီးဗီဒီယို3ခုလုံးအားလုံးဆင်ပြေသွားပြီးရသွားပြီဆိုရင်ဒါလေးတွေကိုတတော်မီတို့ကအရင်ဆုံးလုတ်ကြည့်ထားမယ်ဒီစာအုပ်လေးလည်းဝယ်ထားပြသရှိရဆိုရင်လောက်ထားမယ်ပြီးလို့ရှိရင်ချိန်နဲ့နောက်ထပ်ဗီဒီယိုတွေမှာကြည့်ပြီးတော့အဖြေတိုင်းမယ်เนาะโอเคဒါလေးကို M ရဲ့ IS ရဲ့ရသွားပြီဆိုရင်โอเคကျတို့က page 11 โอเค page 11ဒီကျတို့က cover ဖြစ်သွားပြီโอเคဆိုတော့ဟုတ်ပါပြီဆိုတော့ကျတို့ကအဲနောက်ထပ်ဗီဒီယိုတစ်ခုမှာကျတို့ကဒီ M ရဲ့ IS ရဲ့ပြန်ပြီးတော့ summarize လုပ်ပြီးတော့ okay ပြန်ပြီးတော့လေ့ကျင့်ပြတာလေ့ကျင့်ခန်းတွေအများကြီးပါတဲ့ဗီဒီယိုလေးမှာကျတို့ပြန်တွေ့ကြမယ် okay ဆိုတော့ကျတို့ဒီဗီဒီယိုလေးမဆုံးခင်မှာအမြဲတမ်းပြောတယ် okay ဒီချိန်မှာ PPNC YouTube channel လေးရှိတယ်ကျတို့က YouTube မှာ PPNC ဆိုပြီးတော့ရိုက်ထည့်လိုက်မယ်
ဒါကြီးရိုက်ထည့်လိုက်မှာဆိုကျတော့ဒါလေးပေါ်လာမယ်ဒါလေးကိုနှိပ်လိုက်မယ်ဆိုရင် playlist ဆိုတာရှိတယ် playlist ဆိုတာလေးကိုနှိပ်လိုက်လို့ရှိရင်တို့ကဒီမှာတို့ကအုပ်စုလေးတွေစုထားပေးတယ် okay ဆိုတော့ဒီအခုတို့ share နေတာက english grammar test ကိုဒါလေးကိုနှိပ်လိုက်လို့ရှိရင်တို့ကဒါနဲ့ပတ်သက်တဲ့ဒါတော့ဟာကြော်ညာပေါ့နော်ဒါနဲ့ပတ်သက်တဲ့တို့က okay ဒါလေးကြော်ညာပေါ့နော်ကြော်ညာတို့က skip လုပ်လို့ရတယ် Okay. skip လုပ်လိုက် လို့ ရှိရင် ကျွန်တော် ဒီ မှာ ကြာ ဒီ ဘက် မှာ ညာ ဘက် မှာ သူ နဲ့ ပတ်သက် တဲ့ grammar series အားလုံး ပေါ်လာမယ် Okay. ဒါ လေး ပြပြ ပေးချင် လို့ ပါ So တောက် သမီး တို့ က တကယ်လို့ Okay. PPNC ဒီ Poopoo and Zia page မှာ share ထား တာ တွေ က နည်းနည်း လေး ဟို ပေါ့ နော် topic တွေ အများ များ တယ် share လို့ မ လွယ် ဘူး ဆို ရင် ကျွန်တော် က PPNC YouTube channel မှာ subscribe လုပ် ကြမယ် လုပ် ပြီး လို့ ရှိရင် ဒီ မှာ အုပ်စု လေး တွေ ကျွန်တော် က လုပ် ပေး ထား တယ် English grammar Okay. phonics grammar ပြီးတော့ ဒီ Chinese Myanmar Za mathematics asynchronous graph spelling okay sight words okay အားလုံးကိုကျွန်တော်က group လေး နဲ့ ထားထားတယ် အဲဆိုတော့ YouTube မှာကြည့်လို့ရှင် အရန်လွယ်တယ် တစ်ခါ click လုပ်လိုက်တာနဲ့ ရှိသမျှအားတွေ အကုန်လုံး ပေါ်လာတယ် တစ်ခုတစ်ခု တမ်း ပြီးတော့ ကြည့်သွားရုံပဲ အရန်လွယ်ပေါ့နော် ဆိုတော့တကယ်လို့ YouTube မှာ PPNC ကို subscribe မလုပ်ရသေးရင် အဲ subscribe လုပ်ပေးဖို့ကျွန်တော်က တောင်းဆိုချင်တယ် အဲ့တော့ click လေး ပို့ပြီးတော့ လွယ်ကူစေရပေါ့နော် like share နေစရာမလိုဘူးပေါ့နော် ဆိုတော့ဒီထဲမှာပဲကျွန်တော်က ဒီ folder ထဲမှာ English grammar test ကိုဆိုတဲ့ folder ထဲမှာကျွန်တော်က video လေး အများကြီးပဲကျွန်တော်က set ပြီးတော့ share လုပ်သွားမယ် အဲဆိုတော့ YouTube ကို subscribe လောက်ထားတဲ့သူတွေကအရင်ဆုံးစောစောစီးစီးမြင်ရမယ်အရင်ဆုံးစောစောစီးစီးလေ့လာလို့ရမယ်ပေါ့နော်ရဟုတ်ပါပြီဆိုတော့ကျေတို့ကနောက်ထပ် video လေးမှာကျေတို့ကအားလုံးဒီထပ်ထပ်ပြီးတော့ဒီတရားတွေအားလုံးပေါ့နော်ဒါနဲ့ပတ်သက်တာတွေအားလုံးဒီအတိုင်းလေးကျော် set ပြီးတော့ sharing လုပ်ပေးသွားမယ်နောက်ထပ် video တစ်ခုမှာကျေတို့ပြန်တွေ့ကြရအောင်ရှိချီရှုပေးတဲ့အတွက်အရင်ကိုကျေးဇူးတင်ပါတယ်ရှင် thank you very much bye bye